ချစ်ရမယ့်သူမရှိလို့ရှိတာပဲချစ်ခဲ့ကြသူများအပိုင်း၁နံပါတ်၁ကတော့ကားနဲ့ရီးစားဖြစ်နေတဲ့သူပဲဖြစ်ပါတယ်ဒီမျိုးသားကတော့ကားနဲ့ချစ်သူဖြစ်နေတဲ့သူပါသူ့ရဲ့အနီအောင်ကားလေးကို Chase လို့နာမည်ပေးထားပြီးတော့24နာရီတောင်ကမမြင်ရရင်မနေနိုင်ပါဘူးသူကသူ့ရဲ့ကားပေါ်မှာစိတ်ပိုင်းဆိုင်ရာခံစားချက်ရှိနေရလို့လဲဝန်ခံထားပါတယ်။ဒါပေမဲ့သူ့အတွက်တော့ဒီအနီအောင်ကားလေးကသူ့ရဲ့အချစ်ဦးမဟုတ်ခဲ့ပါဘူး။ Oh no! သူ့ရဲ့ကားကိုသူကမနက်တိုင်း morning kiss လဲပေးလေးရှိပြီးတော့မွေးနေ့တွေဆိုလို့ရှိရင်လည်းမွေးနေ့လက်ဆောင်ပေးလေးရှိတယ်လို့ပြောပါတယ်။ဒါကြောင့်အခုဗီဒီယိုကြည့်နေတဲ့သူတွေလည်းဒီကားလောက်မှအဖြစ်မရှိရင်တော့အဆင်မပြေပါဘူး။နောက်ထပ်တစ်ယောက်ကတော့ခေါင်းနဲ့လက်ထပ်ခဲ့တဲ့သူပဲဖြစ်ပါတယ်။ဒီကိုရီးယားအိုပါကတော့အစားထံအိတ်ကိုရွေးချယ်သွားတဲ့သူပဲဖြစ်ပါတယ်။သူကဒီခေါင်းကိုဂျပန်နိုင်ငံကဝယ်ယူခဲ့တာဖြစ်ပြီးတော့ခေါင်းပေါ်မှာလည်း enemy ရုပ်ပုံတစ်ပုံပါရှိပါတယ်။သူနဲ့ဒီခေါင်းကလက်မထက်ခင်မှာ6နှစ်လောက်တိခဲ့ကြရလဲဖြစ်ပါတယ်။၃လနဲ့မပြတ်တာတော့တကယ်ပဲလေးစားသွားပြီ။ဒီအမျိုးသားနဲ့သူ့ချစ်သူခေါင်းတို့ကဖျားချောင်းတစ်ခုမှလက်ထပ်ပွဲကျင်းပခဲ့ကြတာလည်းဖြစ်ပါတယ်။သူ့ရဲ့ခေါင်းနဲ့အတူတူအပြင်ထွက်ရှောက်လေတာမျိုးတွေလည်းရှိပါတယ်။အဲဒါကြောင့်အိတ်နေရင်တန်လန့်နဲ့အထီးကျန်နေလို့ခံစားရင်သင်အိတ်နေရဲ့ခေါင်းနဲ့လည်းချစ်သူဖြစ်နိုင်ပါတယ်။နောက်ထပ်တစ်ယောက်ကတော့လူထက်ရုပ်ထုကိုပို့ချစ်နေတဲ့သူပါ။ဒီအမျိုးသမီးကတော့ Liberty ရုပ်ထုနဲ့ LDRS ချစ်သူဖြစ်နေတဲ့သူပါ။ဒီအမျိုးသမီးက6ပေအမြင့်ရှိတဲ့ Liberty ရုပ်ထုကိုသူမအိတ်ခန်းထဲမှာထားရပါတယ်။သူရဲ့ ADRS ချစ်သူကိုဘလောက်တောင်မှချစ်လဲဆိုလို့ရှိရင်သူမရဲ့မျိုးနာမည်ရောကလီဘာတီလို့ပြောင်းခဲ့ပါတယ်။သူမကဒီချစ်သူဖြစ်တဲ့လီဘာတီရုပ်ထုစီကိုမကြခဏသွားလည်လေးရှိတယ်လို့ပြောပါတယ်။ကဲလီဘာတီရုပ်ထုတောင်မှချစ်သူရှိနေပြီနော်။နောက်ဆုံးတစ်ယောက်ကတော့မိမထက်ဘူပေါင်းတွေကိုပို့ချစ်နေတဲ့သူပါ။ဒီမျိုးသားကတော့ဘူပေါင်းတွေနဲ့ချစ်သူဖြစ်လာတာ250ကျော်ကျော်လောက်ရှိပါပြီ။နည်းတဲ့ relationship ကြီးမဟုတ်ဘူးနော်။သူ့အိမ်မှာဘူပေါင်းအလုံးပေါင်း9000ကျော်လောက်ရှိပါတယ်။ပါမယောက်ျားလေးဆိုရင်မိမလှတွေကိုမြင်ရင်ခုန်တယ်လို့သူကလည်းဘူပေါင်းလှလှလေးတွေကိုမြင်ရင်ခုန်တယ်လို့ပြောပါရယ်။ပြီးရင်သူကဒီဘူပေါင်းတွေကိုဖက်လဲဖက်အိပ်ပြီးတော့အပွားလဲပေးတတ်ပါတယ်။ဒါပေမဲ့တခုထူးဆန်းတာကသူဒီလိုမျိုးဘူပေါင်းတွေကိုဆွဲလန်းနေတာကိုသူ့မိမကလည်းလက်ခံတယ်လို့ပြောပါရယ်။ထိမနိုင်တော့လို့နဲ့တူတယ်နော်။ကဲအခုပြပြပေးခဲ့တာကတော့ချစ်ရမယ့်လူမရှိလို့မရှိရှိတာကိုချစ်ခဲ့ကြသူများအပိုင်း၁ပဲဖြစ်ပါရယ်။အပိုင်း၂ကိုဆက်လက်စောင့်ကြည့်ပေးကြပါဦးနော်။